사람 알고 와 들어올로 와. 내가 저기. 들어올로 와. 뭐 그거 저 들어올이 안 생비에 뭐 아마 그라. 그래서 좀 미쳐로 지가로 리. 그래서 트레이 비어 나 메제 바야 노블라 블루 롬래 그라. 노블라래. 노블라래. 또기 와래. 노블라 블루 알로 미 디가 좀 미야 트레이 미야라 봐 너. ก็ลาตั้วเมยรอตีไปเมยเมยอตรีเมียหาพี่ว่าจောက်จ๋าบ่ตัวเตรลาตะติไม่ชิวกว่าเนี่ยอย่างเลยกูเลยเนี่ยกูเป็นเมียเนาะกูเลยเปล่าจินาชินะเนี่ยจะเปล่าอยู่อ่ะเนาะเมียลงกะยันล่ะยันล่ะยันล่ะตัวบ่เนาะยันก็จ้ะปกติมันหลูนี้เป็นมารุตะบาวาจังนี้เป็นบ่กูจ้ะเลยตา ဒီတော့ဖြစ်နေပြီဖြစ်နေတယ်နော်အဲ့မသိဘူးအဲ့ဒီတော့ဒီတော့ပြောပြတဲ့ပြန်ပြီးတော့ဒီစာလေးရစဉ်းစားနေပါတယ်ဘာလို့ဆိုတော့ကိုယ်အနေနဲ့ပြောမယ်ပညာရေးကတနည်းလောက်ကဘယ်လိုလဲပေါ့အာမိုးအခုလို့ဆိုကိုမရှယ်လီရိုက်တယ်အာနိမရာကျောင်းကိုလို့ဆိုအဲ့ဒါလေးပေါ့နော်နောက်ကျောင်းလေးတစ်ဖက်တည်းနေတယ်ဒီလိုမျိုးကျူစာကိုကျူစာမှုပွဲရတဲ့ passion ရှိလို့ပေါ့နော်ဒီကြီးရောက်လာတဲ့သ
flat top thing တွေပါလေကိုတကယ်ဒီဟာလုပ်ပြီးရောဘာဆက်လုပ်သွားမလဲဆိုပြီးအများကြီးတော့စဉ်းစားနေသေးရဲ့ရှင်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဒါကတက်တဲ့လေးရဲ့ပြောင်းလဲမှုလည်းတွေ့လာပြီဆိုတော့ကိုယ်တိုင်တော့ပြောင်းလဲနေကိုယ်ရောပြောင်းလဲသူတို့တွေကိုတွေ့ပြီးနောက်ပိုင်းမှာလှသွားရင်နော်လှနေတာတွေ့တော့ဟဲ့မိုက်တယ်ပေါ့ဒါပေမဲ့တကယ်တကယ်တွေ့ရသွားပြန်တော့တောက်တယ်နာမလားမသိဘူးလို့အဲ့လိုမျိုးပါနော်နာမလားလာလာတတဲဘယ်ဥပမာကြည့်လေအစတော့သူလည်းမခွဲခင်တော့အကြောက်တဲ့ဘာညာရှိရအတွေ့အကြုံလို့ပြောလိုက်တာအကြောက်ပါဘာပြင်းပြီးတော့ဘာထည့်ပြီးဘာလို့ချင်းတကယ်တကယ်ဘာပြင်းဘာထည့်ဘာလို့ချင်းအဲ့စတော့အလူပါတော့သူတို့လိုပါနော်ညလုံးကလည်းနော်ဟမ်ညလုံးချက်လိုက်တာအဲ့သူတို့လိုပါနော်အခုကြောက်လဲသူတို့လေးအဆင်ပြေမလားအမအခုလာမလားလဲလဲလဲလို့ဆိုသူမကြောက်လို့ကြီးကတော့လေအဲ့လိုတွေးတွေးပြီးတော့ငါမေးစေးပါရဲ့ဘိုးမလားဘယ်လိုလုပ်မလဲတော့ခလားအဲ့လိုလုပ်မလားလဲဘိုးမလားလဲတော့ကြည့်သွားတယ်ဘိုးမလားဘယ်လိုအဲ့လိုမျိုးအဓိကသူမကအတွေးများတာပေါ့နော်ဟိုဒီကောလှသွားမယ်တော့တိပင်မယ်ဒီမှာအတွေးများပြီးတော့ကြောက်တာပေါ့တော်တော်တော်လာတတိမရှိဘူးကွာအဲ့လိုမျိုးဆိုတာဟဲ့ဖြေချေဘယ်ပေါ်တော့ဘယ်လိုချင်လဲချင်ဆိုတာအားကြောင့်ပါပဲရွာကြောက်တော့မလုပ်ဖြစ်တော့ချင်တယ်ကျွန်းညီမရေကောင်းလားချက်ပွားကြီးချက်ပွားကြီးလေပေါင်းမပွားကြီးချီရပေါင်းမီအဲ့လိုရေကောင်းဆိုပွားလေပွားလေမိကမပါဘူးညီမကြီးနေအဲ့လိုရေထားကြတာတော်တည်ရဲ့သမီးဆိုလို့ရှိရင်သမီးကအစရဲ့ပွားကြီးပွားကြီးအဲ့ဆိုတော့သူကပွားရောစူရီကပွားကြီးနဲ့အားလာလို့ရှိရင်မအားလို့ကြည့်ရောဘာလို့လုံးအောင်လဲအပိုင်းပြင်းနေရမဟုတ်ဘူးဟုတ်ကဲ့နောက်မိကလည်းပြင်းတယ်မအားလို့ပြကြတယ်ကျန်ကိုပြောပါတော့လေမမပြတ်တယ်ဘာမှပြတ်တယ်အမပြတ်တယ်ဆိုတော့အမအချက်ကအမပြန်ဝဲရှိလို့ဆိုတော့ YouTube တွေပါရရှောက်ကြအမလည်းမနေပြန်မနေပြောင်းနေနေရဘာမှမပြတ်တော့ကျောင်းမဆိုမိကပ် YouTube ကြည့်ပြီးပြင်ဖို့နေတာမိကပ်ပစ္စည်းတော့မရှိဘူးသူကလုံးဝတော့လုံးဝမရှိဘူးမရှိတော့အစအဆုံးပြောရမယ်ကိုယ့်ရဲ့ life တစ်ခုလုံး changes လုပ်ပြီးရောချက်ချင်းလူကြီးဖြစ်သွားရင်အဲ့လိုမျိုးခံစားရရှိဆရာကတော့ဘယ်လိုလဲမျိုးလေးရှိလဲ miss friend တော့ပေါ့ miss friendဆရာကကြတော့တမီးကိုပေါ့နော်အများကြီးစီးစီးလုံးလုံးပေါ့နော်စီးလုံးစီစီနဲ့အများကြီးညီမတွေချင်းချင်းပေါ့နော်ဆရာပြောခဲ့လို့ပဲတမီးတွေအကောင်းလားပေါ့နော်ဘသူရရအများကြီးစီးမယ်ဆိုရင်စိတ်ဖြစ်တာပေါ့နော်အဓိကညီမတို့အခုချိန်ဒီစီးလုံးနေကြတာဆရာလမ်းညွှန်မှုအများကြီးပါတယ်ပေါ့နော်ဆရာကတင်ဖို့လည်းအများကြီးကောင်းလို့ချိုးသားမယ်အဲ့လိုမျိုးပေါ့အများကြီးတမီးတို့သွန်သင်ပေးရယ်ညာတော့ပြတော့သူတို့ဒီပြန်ပွဲမှာကအဲ့လိုတက်ငွေပိုင်းလေးတက်လက်ပိုင်းတွေပါတဲ့ခါကျတော့ပေါ့ဆရာအများကြီးလည်းထင်းချောင်းပေးရတယ်ပေါ့နော်ငွေငယ်လေးဆိုတော့ဘာမှမသိသေးဘူးဘာမှမသိသေးရဲ့အရွယ်လေးတချို့ဆိုရင်လည်းအဲ့လိုပေါ့နော်ရေးပြောရဲ့တစ်ခုလုပ်ပေးဆိုလို့ရှိရင်ဆရာအများကြီးထင်းချောင်းပေးရပေါ့နော်လမ်းညွန်ပေးရဲ့ရှေ့လုံးမယ်ဆိုရအောင်လို့ရအောင်လို့ဟုတ်တယ်မရုမစ်ပရနီမှာ responsible beer flowers မြန်မာလိုလေးစီစီများတိုင်းမှာရှင်တတပို့ပြီးတော့အများကြီးပို့ပြီးအောင်မြင်ပြီးတော့အများကြီးတတပါစီလေးလာဆောင်ပါရယ်တတမကလည်းပို့ပြီးတော့တတပါစီလို့နော်ဟုတ်ကဲ့စီစီများတိုင်းမှာ